Adobe After Effects CC 2020 ပတ်သက်ပြီးတော့ကျွန်တော် is and wish blocking အကြောင်းလေးကိုဒီဗီဒီယိုသင်ခန်းစာဖိုင်လေးထဲမှာရှင်းပြပေးတော့မှာဖြစ်ပါတယ်။ကဲဒါဆိုရင်တော့ကျွန်တော်တို့ is and wish blocking ကိုဒီ online ကနေ ပြီးတော့ down မှာပေါ့နော် online ကနေ down ပြီးတော့ရလာတဲ့ဒီဝင်လာဖိုင်ကိုကျွန်တော်တို့ right click ထောက်ပြီးတော့ extract here နဲ့ဖြည့်ပေးရမှာဖြစ်ပါတယ်။ is and wish student ဒီဖိုင်လေးတွေကြာလာတာပေါ့เนาะအဲ့ဒါလေးတွေကိုကျွန်တော်တို့ကသူ့ကိုကော်ပီယူမယ်right click ထောက်ကော်ပီယူကော်ပီယူပြီးတော့ကော်ပီယူပြီးတော့ကျွန်တော်တို့ရယ်ကွန်ပျူတာထည့်ထည့်ဝင်ပါတယ်ကွန်ပျူတာထည့်ကိုထည့်ဝင်ပြီးရင်တော့C program ထည့်ထည့်ဝင်ပါတယ်အဲ့မှာ ပြီးရင်တော့ဒီနေရာမှာစပော့ဖိုင်စ်တွေကိုထည့်ဝင်ပါတယ်စပော့ဖိုင်ဆိုတဲ့နေရာမှာကျွန်တော်တို့ထည့်ပေးရမှာကြာတော့ဒီစခရစ်ဖိုင်ပေါ့နော်ဒီစခရစ်ဖိုင်တွေကိုထည့်ပေးရမှာဖြစ်ပါတယ်စခရစ်ဖိုင်ကိုထည့်ဝင်ပေးရမှာဖြစ်ပါတယ်အဲ့နေရာမှာစခရစ် UI panel ကျွန်တော်တို့ရဲ့ဒီ Adobe After Effects ကိုပိတ်ပြီးတော့ပြန်ဖွင့်လိုက်ပါတော့နော်အဒိုဗီအာဖတာအဖက်ကိုပိတ်ပြီးတော့ပြန်ဖွင့်လိုက်လို့ရှိရင်ကျွန်တော်တို့ကနည်းနည်းလေးတော့ကြာတယ်တဲ့အဲ့နေရာမှာကျွန်တော်တို့ကဒီအဝင်းဒိုးကနေပြီးတော့လေးယူလို့ရတယ်တခြား အဲဒီအနေထားမှာအာကီးဘုတ်တလုံးရှာမယ်အစအကိုလာမယ်အစလာပြီးတော့ကျွန်တော်ဒီအဒီကနေပြီးတော့လေကျွန်တော်ဒီဖေးကနေပြီးတော့ဝင်မယ်ပေါ့နော်ဖေးကိုယူတဲ့အခါမှာကျွန်တော်တို့ကကီးဘုတ်ပေါ်ကရှိပ်ကီးလေးနေထားပါအဲ့ဆိုရင်ဒီလိုမျိုးဝင်လာဒါမဲ့သူကဝင်တော့ဝင်လာတယ်ဒါမဲ့ဘာဖြစ်လဲဆိုတော့သူကအငြိမ်ပဲပေါ့နော်အငြိမ်ပဲဝင်လာတယ် နောက်ပြီးတော့ရက်တန်တော့တယ်ပမာလဲမဟုတ်ဘူးနော်ပမာလဲဟိုထူးခြားမှုတွေရှိမလာဘူးဒီလိုအနေထားလေးပဲသူကဝင်ပေးတယ်ကဲဒါဆိုရင်တော့ကျွန်တော်တို့ကဒီမှာ keeping နှလုံးရှိတာတွေ့ရမှာပေါ့နော်အဲ့ keeping နှလုံးကို select မှတ်select မှတ်တဲ့အခါမှာဒီလိုမျိုးဖြည့်ဆွဲတော့ပေါ့နော်ဖြည့်ဆွဲပြီးရင်တော့
အဲဒီနေရာလည်းမှာ easing ဆိုတဲ့နေရာမှာပေါ့နော်အဲ easing ဆိုတဲ့နေရာမှာအဲဒီမှာ back shipment bounce shipment elastic shipment ပေါ့နော်အဲအဲ့ဒီသုံးခုနဲ့ကျွန်တော်အလုပ်လုပ်ပေးရမှာဖြစ်ပါတယ်အဲကျွန်တော်က back ကိုယူလိုက်မယ်ဆိုရင်တော့အဲ back ကိုယူရမယ်ပြီးတော့နောက်ပြီးတော့ဒီ timer အင်းနဲ့အောက်ဆိုတာရှိတယ်အင်းနဲ့အောက်ရှိတယ်အင်းရှိတယ်အောက်ရှိတယ်ဥပမာအောက်လေးကိုယူထားမယ်ဆိုရင် apply လိုက်ပါနော်အဲ့လိုဆိုရင်ဘယ်လိုဖြစ်လာမလဲဆိုတော့ကျွန်တော်တို့ကရန်စခရစ်ဖိုင်ဒီမှာဆိုရင်မတူတော့ဘူးနော်အနေထားလေးတွေမတူတော့ဘူးအော်ဘက်ဆုံးသွားအော်အဲ့လိုမျိုးပေါ့နော်အဲ့လိုမျိုးစတိုင်လေးပေါ့နော်အရှိတော့တော့မယ်ပြီးတော့နောက်ကနည်းနည်းလေးဆုပ်လိုက်တာပေါ့နော်ဒါ back အနေထားလေးဖြစ်တယ်เนาะအဲ့ဒါကိုကြတော့ကျွန်တော်ကသူကနာမည်ပေးလိုက်မယ်အဲ right click ထား right click conversation settings ဆိုတဲ့နေရာမှာ back လိုပဲနာမည်ပေးလိုက်မှာနော် ဆိုတဲ့ဟာလေးပေါ့နော်အဲ့ဒီဖန်ရှင်လေးနဲ့အလုပ်လုပ်မယ်ဆိုရင်โอเคပေးလိုက်ပါဒါဆိုရင်တော့ဒီနေရာမှာစာလေးတစ်ခုရေးမယ်အဲဆိုရပါတော့အဒိုဘီအဲဆိုပါတော့နော်အဒီအိုဘီအဒိုဘီအက်ဖ်ဒီအာဖ်တာအက်ဖ်ဒီစတီအက်ဖ်အဒိုဘီအက်ဖ်ဆိုပြီးတော့အဲကျွန်တော်ကလာလေးတွေချိန်မယ် ကလာလေးတွေချိန်မယ်ဒါလေးတွေကိုတရာပါဆင်ထားမယ်ဒါလေးကိုလည်းတရာပါဆင်ထားမယ်ပေါ့နော်အဲကျန်တဲ့ဟာလေးတွေကတော့ဒီတိုင်းထားပေးမယ်ပြီးရင်တော့ window တွေက align ကိုတော့မယ် align မှာ align horizontally align vertically ဆိုပြီးတော့ align center ရှာလိုက်မှာပေါ့နော်ပြီးရင်တော့ keyboard ပေါ်က b position ကိုယူမယ် position ယူပြီးတော့ကျွန်တော်က ဒီအနေထားလေးမှာ position လေးရှာလိုက်မယ် position လေးရှာပြီးတော့ဒီအစားကိုလာမယ်အဲဒီအနေထားမှာဒီအနေထားကိုလိုချင်တယ်ဒီအစားမှာကြတော့ကျွန်တော်ကဒီအပေါ်ကနေဆင်းလာတာလိုချင်တယ်အပေါ်ကိုကျွန်တော်တို့ကဒီလိုမျိုးဆွတ်တင်တဲ့အခါမှာ ဆွတ်တင်တဲ့အခါမှာ keyboard ပေါ်ကရှစ်ကီးလေးကိုနှိပ်ထားပေးရမှာဖြစ်ပါတယ်ပြီးရင်တော့ကျွန်တော်တို့ဒီ keyframe လေးနှလုံးကအဲဒီတိုင်းဆိုရင်တော့သူကအလုပ်ကမလုပ်သေးဘူးပေါ့နော်သူကလောလောဆယ်ဒီ ဆင်းလာတာပဲရှိသေးတယ်သူကဒီ easy and wizz ရဲ့အလုပ်ကိုမလုပ်သေးဘူးပေါ့နော် easy and wizz ရဲ့အလုပ်ကိုလုပ်ဖို့ကကြတော့ကျွန်တော်တို့တွေဒီ keeping လေးနှလုံးကိုဆလတ်မှတ်မယ်ဆလတ်မှတ်ရင်မှကျွန်တော်တို့ဒီနေရာမှာ back ဆိုတဲ့နေရာမှာ bounce ကိုယူပေးရမှာပေါ့နော်ပြီးတော့ out ဆိုတဲ့နေရာမှာမိမိတို့ကြိုင်နေတဲ့ဒီ function 3မျိုးတွေကတစ်မျိုးမျိုးကိုယူလို့ရတယ်ဥပမာအင်းနဲ့အောင်လုံးမယ်ဆိုရင်အင်းနဲ့အောင် ပြီးမှာပဲကျွန်တော်တို့က apply ဆိုတာနှိပ်ပစ်လိုက်ပေါ့နော်အဲ apply ဆိုတာကိုနှိပ်ပစ်လိုက်မှကျွန်တော်တို့ကဘာလုပ်လို့ရလဲ play လို့ရမယ်နော် play တဲ့အခါမှာသူကအလုပ်လုပ်မှာပေါ့နော် bounce ဟောအဲ့လိုမျိုးတွေပေါ့နော်ဒါဒီလိုမျိုး style လေးအလုပ်လုပ်တာဖြစ်ပါတယ်ဒါကကြတော့ a script file လေးနေပြီးတော့ automatic ပေါ့နော်အသုံးပြုတဲ့ဟာလေးဖြစ်ပါတယ်အရင်ကလည်းအသုံးဝင်ပါတယ်ဇက်ကတော်တော်များများမှလည်းအသုံးပြုတာရောမြင်ဖို့မှာပါခဲ့ဒါဆိုရင်တော့အခုဆိုရင် function လေးနှမျိုးရတော့ရေပေါ့နော်ဖန်ရှင်နှမျိုးရတော့ရေဆိုရင်ဒါကကြတော့ bounce ဒါကကြတော့ back နဲ့တော့တာဖြစ်ပါတယ်။ဟောအဲ့လိုမျိုးเนาะဒါက back ပြန်ဆုပ်တာဖြစ်ပါတယ်။ကဲဒါလေးတွေရေနောက်ပြီးတော့ဒီမှာ bounce effect လေးရေဟောဒါမျိုးတွေအဲပြီးမှတော့မိမိတို့စကြရဲ့ဆက်ယူတော့လို့ရတာပေါ့နော်ဘယ်နှစ်ခုလောက်ကိုက bounce လုပ်ရှင်းတာလဲပေါ့နော်အဲပြီးရင်ကျွန်တော်ကနောက်ထပ် right click ထားပြီးတော့ new conversation တစ်ခုယူလိုက်မယ်ဒီနေရာမှာကြတော့ elastic ဆိုပြီးတော့ elastic DIC elastic ဆိုပြီးတော့နာမည်ပေးလိုက်အောင်ပေါ့နော်အဲ elastic ပြီးရင် okay ပေးပါမယ်ကြည့်တာဆိုရင်တော့ကျွန်တော်နောက်ထပ် function လေးတစ်ခုပေါ့နော်ဒီနေရာမှာ elastic ဆိုတာရှိပါတယ် elastic elastic ပေါ့နော်အဲ့ဒါလေးကိုတုံးပြပေးမှာဖြစ်ပါတယ်အခုကျွန်တော်ကစာလေးတစ်စောင်တော့ဒီမှာစာလေးတစ်ချောင်းလောက်ရေးမှာပေါ့နော်အဲ့ဒီနေရာမှာကြတော့ MITDC computer training ဆိုပြီးတော့ရိုက်ထည့်မှာပေါ့နော် MITDC computer training COM
PUDR computer training, TRAINING training, but no, computer training through all capital letter, all caps low man, all caps low with all the Niyama, the cycle jar of Shisel out time, but no, Shisel out time, P and all the align window align to tell women, window align, align horizontally, align vertically, but no, align horizontally, align vertically low man, low with all keyboard, Pigo name, but no, Pigo name with all the Italian marginal position, you may position you with all upon his. ဆင်းလာတဲ့ပုံစံမျိုးကိုလုံးပါနော်အဲဒါဆိုရင်သူ့ကိုအပေါ်ရှုတဲ့အခါမှာကီးဘုတ်ပေါ်ကရှုပ်ကီးလေးကိုနှိပ်ပြီးတော့အပေါ်တင်ပေးရမှာဖြစ်ပါတယ်ဒီနေထားလေးရပြီဆိုရင်တော့ကျွန်တော်ဒီနေရာမှာရှာပြီးတော့ကီးဘုတ်ပေါ်ကိုအန်ကိုနှိပ်ပေးရမှာဖြစ်ပါတယ်ပြီးတော့ပလေးကြည့်လိုက်ပေါ့နော်ဒါဆိုရင်တော့သူ့မှာဘာမှအဖက်မရှိသေးဘူးဘာအဖက်မှမရှိသေးဘူးပေါ့နော်အဖက်တွေထဲမှာဖြ
Blind low lies in a pelagi bummy. Oh, I don't know, no? A list, oh, I don't know. Scenario, load up your body. That's when the isn't Tommy Oshiba, no? Isn't Tommy my bay, bouncy, LSD. Now, the boss, you know, by Julia, then, Espoir, Sucky, Queen, Quiet, Gray, Senior, Sudan, Halley, Mimino, Saja, Mimino, Kuda, and Sanjilo Yabare. That's when the Palakin, or not, isn't with Palakin, Napa Davido. I don't do that, Limelo, you Sabare. No, I don't wait to the Mare. Now, tell video, then, get up, I'm up and listen to Yabame. Alone, bye bye.